无烟就三百高那边，他妈的，一顿三两万。还一段那米油啊。比如我个，比如我问，然后吃了两碗就啥面说话的。我的你，过你过你两碗。好了，啊？这叫做不能了不。过你啥没说就喏，那下端你来。好，那现在俺俩在那吃没哩？端吃不完，这个老比如我那边吃那么多，那边剩出来包的哩。哎，那边剩你呀吧？啊，包好的。啊，我们包来五啊，包哪里？爱讲内量不低。啊，鸡耶！昨天，哎，不对呀，俺们给他三他妈错多呀，比如过年就让跑，比如我拉过年啊，过年过年，妈错多了，鸡耶六天呀就让我们去用，过年过年。比如我问他路啊，比如说就那古调个喏，古都安徽是打十多嘛，这么多页，可能嘛吧，比如葫芦尾吧，比如那个葫芦尾吧，比如说比如我问他的别多路呀。好那边十里嘛，可能嘛。这我摸你的呀，搞的呀，几处的别人在就那比如搞的，就那搞的要搞到我那了，就那假话的。哪里的阿妹啊？乌鸦。乌托邦乌鸦。给大家喽，俺们是大点十巧嘛，这么多爷，可能没办法，姐姐。哎，我哪里知道你俩闹个？是十里三门嘛，别啊，妈个！三门是谁？哎，王万岁！三门是十里吧，好吧嘞，好啦，妈娃路啊，大爷。好个别啊！给古都的困难么？这么容易困难么？俺往是打十巧么别？古都来多十巧，哈！包你十千么？十困难。包那边古都人这么容易困难么？别压的别，湖北个大梅路天哪来的？困难么？别压的，俺往是打十困难么？就三么当瓜歪别，这路天哪来湖北？这么容易啊！哪一面路天哪来别？啊，为了就爱拖欠你啊，这个拖欠八千的这个高你了别？为了就爱拖欠八千的这个高你了别？啊，葫芦娃娃别，葫芦娃娃多少钱？我脱多少？大一天的变脱多少？六万米，六万米，六万米。我都没干那边，乾隆几两？高那边乾隆王多少多嘞？啊，古都人那这么多也十万呢，俺往是打十千万，十万当瓜娃那边，古都那都的，俺往是打十千万边，十千万五元就三土窝，俺往是打他土。A D A 吧。哎，这姑妈呀，高妈的呀。
မကကျွန်တော်တက်မတော်ကြီးနိုင်မယ်လို့ထင်ထားတာဗျာနော်မကဒေပေသွားနဲ့ကြံခဲ့ကြီးကတက်မတော်ကြီးကဒီလို10မှတ်19မှတ်ဗျာ17မှတ်တော့ပွားတယ်ဗျာတက်မတော်ကြီး10မှတ် NY တတားအတင်းကုသောလက်တို့အတင်းရတော့19မှတ်ပါဗျာ790ပါဗျာ17မှတ်အိပ်ပါအိပ်ပါအိပ်ပါအိတ်ကနေရောဟုတ်တယ်ကိုကိုကြီးပထမပွဲငယ်တာကိုကြီးပထမပွဲငယ်ပါဘူးဆိုရင်820ပါမှတ်ကတားกว่าပါရ820တမတော်ကြီးရ8အန်ဝိုင်းတား20ပါဗျာကံဝါပါဗျာကောင်းတယ်ဝေရကျွဲထူးခြင်းနေရာလေဒီပွဲမှာတော်တော်ကောင်းတယ်ဗျာပတ်တယ်ထိုးတယ်920ပြအမှတ်ကတော်တော်ကွာပါရဲ့လေလာပြီကဲဂိမ်းဝါပါဗျာဂိမ်းဝါပါဗျာပထမပွဲငယ်တပွဲတော့ဖြစ်အန်ဝိုင်းစတား1အတင်းက29မှတ်နဲ့နိုင်သွားပါတယ်ဗျာမကကွာွားပါလေဗျာဒီဘွယ်မကအားကွာွားလေဗျာအားလေပထမပွဲငယ်တပွဲပါတက်မတော်ကြီးရှုံးသွားပါတယ်ဗျာ21 6မှတ်နဲ့6မှတ်ပဲရလိုက်တယ်ဗျာကိုတော်လက်ကြီးကလည်းကောင်းတယ်ဝီရန်ကျော့ထိုးခြင်းနေရာလည်းကောင်းတယ်ဗျာဟိုပါပါပါဆန်လို့လေမူမတာအောင်သူမင်းတို့တော်တော့ပါဗျာပြီးပါဗျကြည့်ရေကိုဆိုင်လွင်နေကိုဆိုင်မှာကိုကိုရေးမှာကိုဆိုင်လွင်နေဗျရပြီလားလေကျွန်တော်ထလာခဲ့တယ်ကဲဒူရီယာပွဲသက်သမယ်ဗျပထမပွဲငယ်တပွဲကတော့အန်ဝိုင်းစတား1အသင်းကိုတော်လက်တို့တဲ့နိုင်သွားပါတယ်ဗျအေးကောင်းနိုင်တာကွာအဲ့လို1လျဝါဗျာဗျာအရှင်းလုံးကောက်ပြီးရဟမ်ဝါမာကံနေဗျာဘူးဆိုရင်တော့အမှတ်တူသွားပါပြီ1 over တက်မတော်ကြီးဝါအောင်ဝိုင်းစတာ1ပါဗျာ1 off ပါဗျာကဲဒီဘက်တက်မတော်ကြီးကနည်းနည်းထားပြတ်နေဗျာဟောင်းနေဗျာခုဆိုရင်တော့တက်မတော်ကြီးက2 NY စတား1ပါဗျာ21နဲ့မကရှင်ပြာနေတယ်ဗျာတော့ဘွေရတော့ဗျာ
တော့ကိုတယောက်ပုံလေးဒီလိုဘောလေးဝင်လာလို့ like ရသွားတာခွန်နားလည်းပြီးပါဗျာ1 2ပါဗျာဝေးရတော့စားဘက်ကိုပြေးနေရဗျာဟိုတားတော့ထောင်းတာလွဲပါလေဗျာတော်တော်ယူလွဲပါလေတူးအော့ပါဗျာဟာဖိုက်တာတွေနောက်လေးနေအကုန်ပြက်နေ3ရောင်လုံးပြက်နေပါဗျာတတ်မလို့ကြီးကမနေရနဲ့တခြားတွေဖြစ်နေဗျာမနေရကစားတာနဲ့ဒီတတ်မလို့ကြီးမတူဘူးဗျာဒီနေ့ကတော့3ရောင်တယောက်တည်းတယောက်မှတယောက်3ရောင်လုံးမှားနေတယောက်ထဲမှားပေါ့ဗျာမတူပါတတိအော်မှတတိအော်မှတက်မတော်ရေတဲ့ပြန်စထိုးရထိုးရမှာဗျတတိအော်ပါတတိအော်ပါဘိုးလူပဲပါဗျကိုအားတက်မပါဘူးဗျအားတက်မပါဘူးဗျကိုတတိပါဗျကိုတတိပါကမရောရေဖို့တော့ဝိုင်းစတာဝမ်းတဲရတော့တတိပါဗျာတော်လာတယ်ကဲဒီကတော့မရှိတော့ဘယ်လိုဘလုံးကောက်သွားတယ်ကိုတော်လက်ဘလုံးကောက်သွားတယ်ဗျတမတော်ရေ9မှတ်တော့ဝိုင်းစတာဝမ်းတဲရတော့3မှတ်ပါဗျာမင်းသားကြီးလည်းမပါပါဘူးဗျဟုတ်ကဲ့ကိုအောင်ကြီးမင်းသားကြီးတင်းလည်းမပါပါဘူးဗျဟုတ်ကဲ့အားတိတ်တို့လည်းမပါပါဘူးဗျနော်ဘူးတို့တော့အန်ဝိုင်းစတာတဲ့ကစဖိုးဖို့ပြန်ဖိုးရမယ်ဗျ45ပါဗျအန်ဝိုင်းစတာ45ဟုတ်တယ်ကိုကိုကြီးဝယ်ရောခွားရည်ရောခွားရည်တူတာတတရလူပွဲကကိုခင်မင်းဖန်တီးကြီးခင်မင်းသူဖန်တီးတတရလူပွဲကအောင်တက်ဖြိုးတို့ရပါပါတယ်နော်ကျွတ်ပေါက်တို့မရပါဘူးကိုတီတူလေးတို့အများကြီးတယ်ဟေးဟေးဒိုင်ပေးလိုက်ပြီအများကြီးတယ်ခါလေးကအားတက်ကူအများကြီးပါတယ်ဘယ်ကတည်းကကဲအခုတို့ရင်တော့တတ်မတော်ကြီးတမတ်လကားရသွားတယ်ဗျာနှစ်မတ်ပေါ်အသွားပြန်ကြားတယ်လုံးဝေးတယ်သွားလုံးလိုက်ဒါပြေးတာပါလေဟိုတားထောင်ကလွဲနေတယ်ဗျာသုံးဆောင်တော့ကိုကလားလေးအားတဲ့ကိုကဟုတ်ပါတယ်ဗျာဟိုတားလွဲနေတယ်ဗျာနော်ဟိုတားထောင်တာတွေမနေရလို့မဟုတ်ဗျာလူလူမိုးအတူတူပါပဲအောင်သူမဲကန်တာလည်းမနေရလို့မကောင်းဘူးဗျာဒီတော့တမတော်ရေရ9မှတ်အန်ဝိုင်းစတာ1နဲ့ကိုစော်လက်တို့တဲ့9မှတ်ပါကိုဆိုင်နောက်ကြရဲဟုတ်ကဲ့ကိုဆိုင်မှာလွှဲနေကိုဆိုင်နောက်ကြတယ်ငါနီးပြနီးပြငါကိုမျိုးမင်းကျော်ကနီးပြလုံးနေဘိုးလူဝဲပါနော်ဒါဘိုးလူဝဲပါပထမပွဲငယ်တပွဲအဖြစ်အန်ဝိုင်းစတာကိုစော်လက်တို့တင်ကတပွဲနိုင်တာပါလေဗျာဒီတက်မတော်ကြီးကတပွဲချုံတာပါလေအခုဆိုရင်တက်မတော်ဒုတိယပွဲငယ်မှာတော့တက်မတော်ကြီး5မှတ်အန်ဝိုင်းစတာတင်က9မှတ်နဲ့အရှင်ပြိုင်နေတယ်ကူနိုင်တော့ဘိုးလူဝဲပါဗျာနော်ငါဗန်မူလာပန်းညံပေးဦးလေးဖျားကတ်လျက်ဘိုးတော်ခမ်းမနာပါပါဗျာ
မျိုးမျိုးလေကောင်ရန်ကုန်မျိုးရဲ့မျိုးလေကောင်ကိုပြောတယ်ပြောလို့ရတဲ့နေရာပါဗျာဒီလို75ပါတမတော်ရ7အမိုင်းစတာ1နဲ့5ဝေလီမိုးလေမားပြန်ပြီဗျာတလုံးဟုတ်ကဲ့ကိုကိုကြီးမင်းသားကြီးရဲ့ဒီကဟုတ်ကဲ့ပါကိုကိုဒီနေ့ကိုကိုကြီးတက်မတော်ရေတဲ့ကိုကိုလေးကိုကိုတို့ရေတက်တဲ့နေမှာဒီနေ့တော့တော့ဘလို့ဖြစ်နေလဲမသိဘူးပါကိုကိုအမတေချာကြည့်ကြည့်ဟောတာကလည်းထောင်တာတော်ရည်ကြီးအောင်သူမွေးကလည်းကောင်းမွေးနေမှဝင်ဒီလူမိုးကလည်းစားပဲပိုက်ထိုးတယ်သတ်သဘောလည်းနည်းနည်းညံ့တဲ့နေသားမျိုးကြီးဟုတ်ကဲ့ကိုတို့7တော့အော့ပါပါကြီးပါသမရိုရဲ့နောက်တလုံးထပ်ထိုးမယ်ဗျာသမရိုနောက်တလုံးထပ်ထိုးပြီဗျာဟောင်းနေဗျာအခုဆိုရင်တော့ဝီယန်ကျော်ပိုက်ထဲရိုက်ထဲလိုက်တယ်ကိုစော်လက်တင်ပြီးတော့ဟုတ်တယ်ကိုကိုကြီးအခုဆို78ပါ1မိုးပါကဲတမတော်ကြီးပြန်စားနေပါလေဗျာ79ပါ79ပါဗျာသူ့ချက်ကလည်းဟေးဝီရကျော့စားပဲထူတာလဲဂုံလောက်သွားတယ်ဗျာခွာထိုးတာဂုံလောက်ကိုသွားတယ်ဂုံစားပဲလောက်ဟုတ်တယ်ကိုခမင်းသူဖန်တီးခြင်းရေနွေလင်မိုးတို့တကယ်လောနေတာပါဗျာမနေရလို့မဟုတ်ကျိုးခြာချက်ကကျင်းဝေယံကျော်စားဘက်ခြာနေတာဝေယံကျော်စားဘက်ကအမှတ်ခြာနေဗျာကာကောင်းနေဟေးကုတော်လက်ရဲ့ကံချက်တရားလည်းတကယ်ကောင်းပါတယ်ဗျာသဘာဝကြီးွာနေဗျာကစားနိုင်ဒီလောက်ကစားနိုင်သေးတော့ဝှချီကျူးဖို့ကောင်းပါဗျာကုတော်လက်ဟာဗျာကုတော်အမှတ်တူွားပြီလူလူမို့တမတော်ကြီးကထိုးခြင်ကောင်းနေဗျာအခုဆိုရင်လူလူမို့ဒုတိယတလုံးထပ်ထိုးမှာဗျာ90မှာအော်ကောင်းနေဟိကုသိုလ်လက်ကြီးကန်ချွာကောင်းနေ3ရောက်တိုင်ပတ်ဘာသာကြီးပြပါမောင်လာဟုတ်ကဲ့ကိုကြီးပထမပွဲစီးချတယ်ကိုမကြီးရဲ့ကြာလာဗျလင်းလာဗျဒီကအရေးလေးနည်းနည်းကြာတော့နည်းနည်းမှောင်တယ်တရားကိုကိုဘက်ကဆိုပူဆိုးတယ်အဲ့ကြောင့်ကျွန်တော်ဒီဘက်ကိုလာရိုက်ပြရနော်ကိုဖြိုးကြီးနည်းနည်းဟောကိုအောင်ကျော်မြင့်ကျွန်တော်ဒီဘက်လင်းတဲ့ဘက်ကိုလာရဲပထမဘွဲဘယ်လောက်လို့ကြာလဲတော့မှဆူမရပါဘူးဗျပထမကြီး9တင်းလားဘယ်လောက်လဲကျွန်တော်လည်းမသိဘူးဗျပထမသူကကျွန်တော်လည်းထုတ်ပြီးလားလည်းထုတ်ပြီးလားဒီလိုရင်တော့12မှတ်10မှတ်ပါအမိုင်းစတာ1နဲ့ကုသိုလ်လက်တို့တင်ရတော့12မှတ်တမတော်ကြီး10မှတ်ပါပဲတော့မှတ်ကြီးကြီးတော့မှတ်ကြီးကြီးအေးဟာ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 ကဲမော်တာတော့ဒီနေ့လွဲနေတယ်ဗျအလွဲကြီးလွဲနေမော်တာတော့တကယ်လွဲနေရပါဗျာ73မှတ်10မှတ်ပါအမိုင်းကတား73မှတ်ရေတက်က10မှတ်ပါဗျာဟာမော်တာတော်တော်လွဲနေဝေယံကျော်ဘာလောက်တာလဲမသိတော့မော်တာတော့ဒီကစပြတယ်ကြီးလည်းအဲပြောတယ်ပြောတယ်လေလို့ဘုတ်တာလဲဘွားစားပဲကြောက်လာမီကိုတက်အောင်ကိုရေးဒီမှာဘုတ်တာဆိုဘေးကြီးကန်ထုတ်နေတယ်ဗျအခုဆိုရင်တော့အမှတ်ကကွာဝါးပြန်ပြီဗျအော်ဝါပါကြီးခုဆိုရင်တော့ NY စတားတင်း15မှတ်တက်မတော်ကြီး10မှတ်ဗျာ9မှတ်ကွာဝါးပြန်ပြီဗျ50
ဟုတ်ကဲ့ဆိုရင်တော့တက်မတော်ကြီးစက်တမတ်ငန်းဝိုင်းစတားတင်းတော့15မတ်4မတ်ဦးဆောင်နေဗျာစက်တမတ်15မတ်ပါဗျာဟောလိုက်တော့ပါနေလေမိုးလို့ဒီဒီနေ့ဘာဖြစ်နေ3ရောက်လုံးမားနေဗျာ3ရောက်လုံးမားနေပါလေဗျာကိုမော်တာတယောက်တည်းမားနေရတော့ဟုတ်ကဲ့စစ်စီ11မှာ16မှာ17မှာနဲ့ဟာဒီအန်ဂျိုစားပစ်ကူမြန်ကြောက်နေလားမသိဘူးဗျာ3ရောက်တော့အဲအဲ့လိုလားတော့မသိပါဘူးကိုလေးပြေဦးရေဟုတ်တယ်လစ်ကြောင်နေတယ်ဒီရောစားတဲ့ကလည်းကောင်းနေဗျဒီလိုရင်တော့နံဝိုင်းစတားအတက်ကိုစောလက်တို့တင်ရတော့16မှတ်တက်မတော်ရေရတော့13မှတ်ပါဗျာ33တာတီးပါเอ้ยลุยๆมูยต้อยอลงมานี่เปียดีนี่เย็ดโบดูเว้มาတော့เนาะมะนี่ก็တော့ตลอดก้าวเนี่ยเปียหุล่ะกูเตี่ยวกูเย็ดมูโดบวยเนาะโอเคป่ะเปียโอเคมูน่ะช่างให้อ่ะตีซัมดีป่ะฮะตีกันเลยอีကောင်းလိုက်တာကိုတော်လက်ကန်တာကွာအမှတ်ကကွာပါဗျာမိဗျတက်မတော်ကြီးရ73မှတ်အန်ဝိုင်းစတာကိုတော်လက်တို့က78မှတ်ကိုတက်မတော်ကြီးထိုးခြင်းမှာကောင်းတယ်ကွာကျုပ်အမီတော့ပါဘူးဗျာကျွန်တော်ကတော့ရေတက်ကိုနောက်နှစ်ပွဲနဲ့နိုင်မယ်လို့တော့မှထင်ထားတာဗျာအခုကထက်ကွာပါပဲမိဗျဒီကြိမ်ကရမ်းလို့တာတက်မတော်ကြီး73မှတ် NY စတာ19မှတ်ပါဗျာ။ပါရီဗျာ။ဘုံကဝင်လာလို့ဗျာ။ဘုံဝင်လာလို့။ဟာ။ဂိမ်းဝါပါဤဘုတာဘုတာပြီးတာဗျာ။ပြီးဝါပါဤဗျာ။ကျုပ်မှတ်တာဤနဲ့6မှတ်73မှတ်ပဲရလိုက်တယ်ပထမပွဲက6မှတ်ဗျာဘောင်း20နဲ့2မှတ်ပဲရလိုက်တယ်ဗျာ3ရောက်လို့ကြောင်နေပါတယ်တက်မတော်ကြီးတင်းကျွန်တော်ကနောက်နှစ်ပွဲလုံးသူတို့နိုင်မယ်လို့တော့ထင်ထားတာဗျာဘိုးလူပွဲကကဲအင်တာဗျူးเดี๋ยวต้องเอาว่ะเดี๋ยวไล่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 โคตาญั่นเปียดีด้วยมาเนาะกูโซลัดดุเป็นมายาว่ะเปียกูโซลัดนี้ก้าวมาเลยตะเกยก้าวมาเลยเฮ้ยอ๋อแล้วก็เนาะเอ้าแล้วนี่พี่ผมสุดเท่าอัศวินีแมนไปจนชี้ชี้แกงด้วยมาปฐมสุเอวายสตาร์อธิดุริยาสุตมโนเยอเตเนตติยาสุเยเนชาอธิสะดุฑตาสุเอวายสตาร์ทูอเตเนยาชิสวาบะจองเจญญาอัปปะเรဘူးလူဝဲရပဲကိုတော်လက်တို့အဝိုင်းစတာဝမ်းနဲ့ညပါပါတယ်ကိုကလားလေးလူရအိမ်ကိုသိမ့်တာမှန်တာမဟုတ်သွားတာလူကကြောင်းပါအဲ့ဘဲဟိုကဝေးလာကြတော့ဝေးလဲကြတော့ဝေးပြီးတော့ပြန်မှန်လားကမဲပါသေးလားမဲကာလီပါသေးလားမနည်းရမပါလို့ဟိုရတယ်
ပါလဲမနေ့ကကောင်းပါရဲ့ဟာကောကမလေးပါအဲကကမလေးရေရောက်နေလို့အဲကောနိုင်တာဒီကျွန်တော်နောက်မှလိုင်းမတင်ဘူးခဲကောနိုင်အဲငါတင်ပြီးမှဟိုတိုင်းတော့ကဒါဒီအနိုင်ဘယ်ကောင်နဲ့အနိုင်ပြိုင်မလဲဟိုကနေမှထွေးနေပါတော့လို့ထားလိုက်အဲဒီဝဲတဲ့ခိုင်းလို့ဘွေးဝဲလုံးပါပါဒေါ်လာကြီးတကယ်ကောင်းသေးတယ်ဗျာကောင်းမှာကိုစီတူလင်းမှာကိုစီတူလင်းတော့စတုတ်တာပါဗျာစတုတ်တာကိုစီတူလင်းတော့ဟိုကကိုဒေါ်လာကြီးပထမနိုင်လိုက်ရတော့နိုင်တော့အဲ့လိုမနာရှိတော့လာလို့ရလို့ကြုံတယ်ဒီကဆိုင်လေးလာလွှဲมาเลยเนาะครับมีผู้ก็ตาตรงพยายามลูกาลูกไปได้ป่ะโอเคเปียငါဖုံးတစ်လုံးပြောက်အောင်ဒါကြည့်တော့ဖုံးလိုက်ပါတော့ရခက်ပြစ်တော့ဦးကဘေးကြီးလိုလစ်သွားတယ်ကြောက်ဝိုင်းပြီးတော့ခတ်ဦးတယ်ဒီနေ့တော့ခတ်ဦးမောင်ဝတ်ပြီဘယ်လိုမောင်ဝတ်ဝဲတော့ဘူးနော်ကြောက်နေတာဘူရတ်မှာလေဟောတက်ပါဘူရတ်မှာသူမွေးဝဲကဘူးမလောက်ဘူးလားလောက်ဘူးမိုးချုံပါဩသူမွေးဝဲမိုးချုံပါလေဗျာတရားတရားပြီးဝါရီကိုရေးချုံပဲပြမယ်တက်တက်လွင့်ပြီးတာဟမ်မှန်လေချုံပွဲနဲ့ပြီးမှာချုံပွဲနဲ့ပြီးမှာလေအားပြီးစုပြီးဩချုံ9နိုင်ချုံပွဲလောက်ပါကျွန်တော်တို့ဘူဟိုသူမွေးဝဲရတော့ဟိုမှာစတိတ်စင်ရှိတယ်ဗျာစတိတ်စင်ဘန္ဒူလာပန်းညံချိတက်တက်ဟိုမှာလူတော်ခမ်းပါရဲ့ပြီးပါဘောနော်စုအဲ့မှာစတိတ်ရှင်ညကြချိုးဝဲလည်းကြည့်ပါဗျာအဲ့ချိုးဝဲဘူကျုံမွေးလေးချိုးဝဲမှာတော့စုလည်းအဲ့ကြမှာပြီးပါပါညကြမှာနော်ဒီလေတိုင်ဝဲတာပဲဥမာစုလေးဖျားကြီးလည်းပူရင်းနဲ့ညကြစုပြီးဝဲကြည့်ရင်းနဲ့ချိုးဝဲတွေကြည့်လို့ရပါရဲ့ဝဲကြလည်းလာပါပါဟုတ်ပါဘူးမင်းဝဲဟိုကသူတို့ဟိုကကြီးဝဲလုပ်မယ်ဆိုတော့အားပြေတယ်ပြီးတော့လာတယ်ရောက်ချေပြီလားပဲကဲလူတော်ခမ်းပါရင်ကြည့်ရင်းနဲ့တွေ့ကြည့်လို့ရပါကြကြမှာပြီးပါလေအားဒါဆိုရင်ကျွန်တော်ထွက်လိုက်တော့မယ်နော်ကျွန်တော်ထွက်ပြီးတော့ရှင်းသားခတ်တော့မယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဘယ်တည်းကြောင်းချောက်တယ်ကဲညကြရင်ဟာဆူပြီးပွဲဆူဝဲနဲ့လူပြီးပါလေဆင်းပေါ်မှာနော်လာကြည့်လို့ရရဲ့မှာဘုရောခမ်းမဆူလီဘာဘန္ဒူလာပန်းညာသုံးခုကြားထဲမှာဗျာလူလေကောင်တက်တက်မှာပါဗျာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ပြန်ထွက်လိုက်ပြီနော်ရေးရကြည့်လားအဲ့တော့ကျွန်တော်မြန်မာပြည်စပိန်နဲ့ချန်ပီယံပေါ့အဖွဲ့ချုပ်ကချန်ပီယံအဲဘောနာတိုးကိုက်အဲသုံးနေပါသူလူကဲအားလုံးကျေးဇူးတင်ပါတယ်နော်ကျွန်တော်ပြန်ထွက်လိုက်တော့မယ်အားလုံးကျေးဇူးပါ